그리고 아쿠 살리라 메땡가 날려러 저너로တွေးပုံရိပ်တဲ့ကချစ်သူလို့မြင်ရပါတယ်နောက်စင်ပါအော်မဟုတ်ပါဘူးဆက်လက်လေးလာပါဆိုတော့ကျွန်တော်ကပုံလေးတစ်ပုံကိုယူမယ်ပြီးလို့ရှိရင် background ကိုကျွန်တော်ဖြတ်လိုက်ပါမယ်အဲဖြတ်တဲ့နည်းလေးလဲတောင်းဝင်ပါတယ်ရေးကြည့်ပါတယ်ဆိုတော့ကျွန်တော်တို့ကြည့်အောင်ဒီဖြတ်တဲ့ဟာလေးမှာကျွန်တော်တို့အပေါင်းနဲ့အနှုတ်နှစ်ခုရှိပါတယ်ကျွန်တော်တို့ကတကယ်လို့ကိုဒီဟာလေးကိုဆက်လက်ပြီးလို့ကြော်ရတဲ့ခါကျလို့ရှိရင်အနှောက်နဲ့ခဲဖြတ်တယ်လို့မျိုးပြန်ဖြတ်လို့ရပါတယ်ဟုတ်ကဲ့ပါနည်းနည်းတော့စိတ်ရှည်လက်ရှည်လောက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒီထားကိုကျွန်တော်တို့ရောက်ပြီဆိုရင်တော့ကျွန်တော်တို့ကပုံလေးကိုအင်ဘာနေပြီးတော့ကျွန်တော်တို့ဆက်လက်နေပြီးတော့အင်ဘာကိုပေးလိုက်ပါမယ်အဲ့ပေးလိုက်ရချင်းရွယ်ချက်ကကျွန်တော်တို့ကအနောက်ခံ background လေးကိုဖြတ်မယ်ဆိုတဲ့ရွယ်ချက်နဲ့ပါပဲဒီပုံလေးကျွန်တော်တို့ delete နှိပ်လိုက်တဲ့အခါပုံလေးကကျန်နေပြီးတော့နောက်ခံ background လေးပဲပြတ်သွားမှာဖြစ်ပါတယ်နောက်က background လေးကိုဖြတ်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ dot လေးကိုနှစ်ချက်နှိပ်ပြီးဖွင့်ရမှာဖြစ်ပါတယ် okay ပေးလိုက်ပါပြီးရင်ကျွန်တော်တို့ delete နှိပ်မှာဖြစ်ပါတယ်ဟုတ်ကဲ့တွေးတဲ့အတိုင်းပါပဲဗျာပုံလေးကဒီလိုနေထားရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကပုံလေးကိုကျွန်တော်တို့ကဟိုဘက်ရှုခင်းပုံလေးတွေကိုဆွဲထည့်လိုက်မယ်ဆွဲထည့်လိုက်ပြီးတော့ပုံလေးကိုဒီမှာအဖြူရောင်လေးတစ်ပါးလေးရှိပါတယ်အဲဆိုလို့ရှိရင်ကျွန်တော် brush through လေးကိုယူပြီးတော့ လက်ပုံစံလေးပေါ့နော်အမဲရောင်လေးချဲ့ပေးမယ်ကဲ sorry ပါcolor replacement ပြီးလို့ရှိရင်ကျွန်တော်တို့က control T ကိုနှိပ်လိုက်ရတယ်ဒီမှာတစ်ချက်နှိပ်မယ်နှိပ်ပြီးတော့ဒီမှာသူက automatic selection ပေးပြီးသားပါပေးပြီးတော့ဆိုကျွန်တော်တို့က shift key လေးကို keyboard က shift key လေးကိုပြီးတော့ site သေးလိုက်အောင်
ဟုတ်ကဲ့ပါဒီမြင်ခွင့်လေးရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့က enter key ခောက်လို့ရပါပြီဟုတ်ကဲ့ပါဒီလိုမျိုးဖြစ်အောင်မယ်ဖြစ်သွားတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ကျွန်တော်တို့ပုံဖြတ်လာတဲ့အခါကျမှကျွန်တော်တို့မသေးကြတာတွေရှိပါတယ်ဒီနေရာမှာအဖြူ line လေးပါနေတာတို့ပါလို့ဒါဆိုလို့ရှိရင်ကျွန်တော်တို့က brush tool လေးကိုယူမယ် brush tool ယူပြီးတော့ကျွန်တော်တို့ကအနားလေးကိုတက်ပေးမှာဖြစ်ပါတယ်brush tool ယူပြီးနားလေးတက်လိုက်ခြင်းကကျွန်တော်တို့အခုနကဖြတ်ထားတဲ့ဥစ္စာမသေးကြတဲ့ဥစ္စာတွေမုံဝါးဝါးလေးဖြစ်သွားပါတယ်နောက်တစ်ဆင့်အနေနဲ့ကတော့ကျွန်တော်နေရာမှာပဲဒီနေရာလေးကနေပြီးတော့ကျွန်တော် multiply ဆိုတာလေးကိုနှိပ်ပေးပါမယ်ပုံလေးကဒီလိုဖြစ်သွားတာကိုတွေ့ရပါမယ်ပုံလေးဒီလိုဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကကက်ဖြတ်လေးကိုယူပါမယ်ကက်ဖြတ်လေးမှာကျွန်တော်တို့ opacity ကိုသူ့ဟာနဲ့သူတော့100ရှိပါတယ်ကျွန်တော်တို့က30လောက်ထားပါမယ်ဟုတ်ကဲ့30လောက်ထားပြီးလို့ရှိရင်ကျွန်တော်တို့ကဒီအောက်ခြေလေးကိုဖြတ်ပေးမှာဖြစ်ပါတယ်အဲ့ဒီလိုမျိုးဖြတ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ကအောက်ခြေလေးကမတိမတာလေးပြတ်သွားတာမျိုးဖြစ်ပါတယ်တကယ်လို့ကျွန်တော်တို့100% နဲ့ဖြတ်မယ်ဆိုရင်တော့သိမသေးကြပါဘူးဆိုတော့ကျွန်တော်တို့ကမိမိလိုတဲ့လောက်လေးကိုဖြတ်ပြီးတော့ကျွန်တော်တို့ကြာတဲ့နေရာကို opacity လေးကိုလျှော့ပြီးတော့ဖြတ်ပေးမှာဖြစ်ပါတယ်အဲ့ဒီနေရာမှာပဲကျွန်တော်တို့ကဒီ layer လေးကိုလည်း opacity လျှော့လို့ရပါသေးတယ်ဟုတ်ကဲ့ပါသူကမိမိတို့ရဲ့အတွေ့အကြုံပုံရိပ်လေးပုံနေတာပေါ့ဗျာတအားကြီးမှိတ်သွားတော့လဲမလှပါဘူးဆိုတော့ကျွန်တော်တို့54လောက်ထားလို့ရပါတယ်ဟုတ်ကဲ့ပါအဲ့ဒီနေထားရောက်ပြီဆိုရင်တော့ကျွန်တော်တို့ကပုံလေးကိုစွတ်စွတ်ပြပြလေးဖြစ်ခိုင်းစေချင်တော့ level နေပြီးတော့ဒါလေးကို39လောက်တင်လို့ရပါတယ်ဟုတ်ကဲ့ပြီးရင် opacity လေးနည်းနည်း50လောက်ပေါ့နော်ကျွန်တော်ထားလိုက်မယ်ထားလိုက်လို့ရှိရင်တော့ပုံလေးကတကက်အတွေ့တဲ့ပုံရိပ်လေးလိုမျိုးဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ပုံဖြတ်တဲ့ခါကျရင်တော့မိမိတို့တေးကြအောင်ဖြတ်ဖို့လိုပါတယ်ဒါကကျွန်တော်ဥပမာပဲလောက်ပြထားတဲ့အတွက်မငြိမညာရှိတာလေးတွေ့ရမှာဖြစ်ပါတယ်ဒါလောက်ဆိုရင်ပဲပုံလေးကတော်တော်လေးကိုဆင်ပြေနေပါပြီအားလုံးလုပ်လို့ရမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်